အပီတိပါဒီလိုပွဲမျိုးမှာဒီလိုနာမည်ကြီးတွေနဲ့အတူတူတွဲခွေရတယ်ဆုံခွေရတယ်ဆိုပြီးတော့အပျော်သဘောရိုက်တာပါရရင်လည်းစုလေးရတော့အလိုလိုက်မတင်မိတာပေါ့အဲ့ဒါလေးကဒီပွားသွားလဲနည်းနည်းပြောဆိုခါတော့ဒီလောက်ဒုက္ခပေါင်းစုံရောက်နေတာဟိုမှာအပြစ်တင်ပြောဆိုနေရသူတွေကရှိသေးတယ်တချို့ကျလည်းတစ်ဖက်သက်ကြီးပြောတာဆိုတာရင်လည်းအောင့်တာပေါ့ခံစားရတာပေါ့ဒီစုရမယ်လဲဆိုတော့ပျော်မိတာပေါ့ပျော်သွားတာပေါ့အော်ငါအနည်းနဲ့အလားလားစူးစမ်းခဲ့ရတာသူတို့ရဲ့အသည့်အမှတ်လေးပြုခဲ့ရတယ်ကိုဘွားတော်လည်းမှတ်တိုင်တစ်ခုပေါ့ဟာတာထူးကျွန်စုဆိုတော့လေ46နှစ်လောက်မှဒီစုရတာအဲ့လိုပေါ့ဒီစုရတယ်ဆိုတာလည်းပျော်ပါတယ်ပီတိဖြစ်ရပါတယ်ဒီလိုရအောင်လဲဆရာဆရာတွေကဆုံးကြပေးခဲ့တာလေစီစနစ်နဲ့ပေါ့စီကံလေးနဲ့ပေါ့ဘူဘောလို့ဆိုဇက်ကျိုဇက်ကြမှာတော်တော်ကြာခဲ့တယ်ဇက်တွေဆိုအများကြီးကခဲ့တယ်မော်လမြိုင်ဘက်တွေရောရေဘိတ်တဝဲရခိုင်ဘက်တွေပေါ့ဒါကြောင့်ဇက်သေးသေးတွေပေါ့ဇက်ကြီးကြီးတွေကတော့ကိုမိုးဝင်းတို့ကုန်းပွင့်စိန်တို့မှာတော်တော်ကြာတယ်မနောက်ပြီးတော့ပန်တရာကြီးလင်းပန်တရာတင်နေမြင့်ထဲမှာလည်း10နှစ်ကြာတယ်အလူရှင်တော်ရွှေစတားစပြိုင်တော့မပြိုင်ရဘူးကြောက်တာပေါ့အပြိုင်ကြည့်ပါလားရခိုင်ကနေတက်လာတော့ဥပဘောမျက်လုံးတန်ရပါလေလေအစီနဲ့ဖြစ်တာပေါ့အဲဒီဆေးလောက်ကိုရင်းနဲ့ဝင်စတားလေးဝင်ပြန်ရင်ပြန်ရင်ရတယ်ပြန်ပြန်ချင်းနဲ့ပဲပထမချန်ပီယံဆုရတာအာအမဒါရိုက်တာကြီးကတော်တယ်ပေါ့ဆက်ပြန်ခိုင်းပေါ့6ဆုပေါ့ပထမက6ဆုရဒုတိယ2ဆုပေါ့ဘယ်လိုဆုရအဲအဲအဲ့ရနေပြီးတော့ဒီဆုလေးတွေပေါ့အဲ့လိုပန်ပိုးပေါ့အခုပြိုင်ပွဲတွေမှန်ရင်ခလေးတွေကိုပြက်လုံးရေးပေးတယ်ဥပိုးကအဘာပြိုင်ပွဲဒီမိုကရေစီအငိမ့်ပြိုင်ပွဲလို့ခေတ်တအငိမ့်ပြိုင်ပွဲလို့ငိမ့်ညာရေးအငိမ့်ပြိုင်ပွဲလို့အများကြီးအငိမ့်ပြိုင်ပွဲအများကြီးပေါ့နော်အခုတို့လည်းရုပ်ဟို channel တွေအများကြီးပါပဲဥပဘူကပြက်လုံးလေးတွေရေးတယ်ဒါနဲ့ပဲစားတော့ခဲ့တာပါ channel အလုပ်လည်းဘာမှမတတ်ဘူးမိသားစုလေးပေါ့အာဒီစုဟိုမြန်မာနိုင်ငံဟာသပညာရှင်များဆိုရယ်တကြီးပူဇော်ပွဲပေါ့ဒါတွေဆရာဆရာကြီးအရင်လည်းပြောမှုပါလေတကြီးလူရှင်တော်ကြီးကိုကတော့ရတယ်ဆိုတော့ကိုလည်းတန်တိုင်းတပိုင်းလေးတွေပေါ့ကိုတတ်တဲ့ပညာလေးတွေနဲ့တွားရောက်တယ်ဖြောပြပေးတယ်အလှူခံလေးတွေထွက်ပေးတယ်ဥပဘောကျမ်းပါကြီးမကောင်းပါဘူးဘွားဘောသမီးကဘယ်လိုခေါ်မလဲဒီစုရမယ်လဲဆိုတော့ပျော်မိတာပေါ့ပျော်သွားတာပေါ့ဩငါအနည်းနဲ့အလားလားစူးစမ်းခဲ့ရတာသူတို့ရဲ့အသည့်အမှတ်လေးပြုခဲ့ရတယ်ကိုဘွားတော်လည်းမှတ်တိုင်တစ်ခုပေါ့ဟာတာထူးကျွန်စုဆိုတော့လေအဲဒါဘယ်လိုခေါ်မလဲပီတိဖြစ်ရပါလေတင်သွားတဲ့ဆရာတွေလည်းကျေးဇူးတင်ပါလေပုံယူပါလေပေါ့ဒါအဲ့လိုပါပဲအမှုပညာလောကမှာတော့လောက်ကန်စားတော့နေရတာကြာပြီလေကိုယ်ဆိုပြီးခန့်တဲ့ကတော့နည်းနည်းပါးပါးကတော့မိုးရင်းပလီမပူပါဘူးပေါ့။စာရေးတောက်ရင်အိမ်သားကရှိတဲ့သမီးဟာအိမ်သားကရှိမယ်။ခလေးကြောင်းစည်းတွေရှိမယ်။စာဝတ်နေရေးတွေအစစအရာလည်းကုန်စင်းတော့ကကြီးနေရလေ။အဲ့တော့အဆင်မပြေဘူး။ဒီနှစ်ဆိုလုံးဝမကားဘူး။လုံးဝမကားတော့အခက်အခဲတွေ့တာပေါ့။အရင်ပြန်မှတ်ပါလေ။ဥပ္ပောကူစကားတဲ့တက်တန်းစု6တက်တန်းဆိုရင်14နှစ်73နှစ်လောက်ကကားဆိုတော့ဟိုက40ကျော်ပေါ့။46နှစ်လောက်46နှစ်လောက်မှာဒီစုရတာပေါ့အရှိတာပေါ့အများကြီးရတော့ပေါ့စုအဒါကတော့ထူပါပေါ့လူရှင်တော်ကိုလူရှင်တော်ကပေးတဲ့စုလေမြန်မာနိုင်ငံဟာသပညာရှင်များအစီအယုံတော့သူလူရှင်တော်အသိအဖွဲ့ကြီးကိုလူရှင်တော်အစီအယုံကြီးကနေပြီးတော့ပေးတဲ့စုဆိုတော့ပို့ပြီးပီတိဖြစ်ရတာပေါ့ဟာသသမားကိုဟာသတွေကပေးရလीဥပ္ပိုလ်တို့ပြောသလိုပေါ့ဟိုပြည်လုံးပြည့်ရတာလဲမလွယ်ဘူးတမီးရဟိုပြက်လို့အမျိုးအစားတွေအများကြီးကွဲပါလေနေရာအလိုက်ပေါ့ကာလန်တေတာအက္ကန်ဌာနပေါ့အဲ့လိုလေနေရာအလိုက်ပြက်တာမှာပေါ့ဒီပြက်လို့ဟိုတယ်မှာကလည်းဟိုတယ်ဒီပြက်လုံးပြက်ပြီးဟိုနေရာကလည်းဟိုအဲ့လိုပြက်လို့မရဘူးလေသူ့နေရာနဲ့သူပြက်လုံးလေးတွေပေါ့ဆိုတော့လူရှင်တော်ပွဲကြီးမှာလူရှင်တော်ပြန်ကပြရတဲ့ပွဲလေးရှိတာပေါ့အဲ့ဒီပွဲမျိုးကြီးတော့ခက်တာပေါ့ဘာလဲလူရှင်တော်ကြီးကြည့်နေတာလူရှင်တော်ကတာအဲအဲ့ဒါလေဘယ်လိုခေါ်မလဲပီတိပါကိုကတော့နောက်ဆုံးပြောရရင်ဥပုံလူကနာမည်ကြီးရဲ့ထင်မှာမပါဘူးလေဟိုအေရအောင်မြင်တဲ့အလုပ်ပြန်သမားမဟုတ်ဘူးဟိုခေါ်မလားကြော်ကြားလဲဆိုတာနှမျိုးရှိရလေအဲကြော်ကြားလဲဆိုတာဘသူလာဒါကြော်တာကြားလဲဆိုတာအေးဘသူလုံးကဟိုကအော်ပေါ်ဦးအေးဟုတ်ပြီသူကဥပုံလူကကြားတဲ့အဆက်လောက်ပဲရှိပါတယ်ကြော်တယ်ထဲမှာမပါဘူးအဲ့တော့ဘလို့ခေါ်မလဲတွေ့လုံးဆုံလုံးလေးဆိုပြီးတော့ဟိုပုံကိုယ်ဆွဲရမဟုတ်ဘူးလေအလုပ်ပြန်သမားတွေကအကုန်လုံးချက်တာပေါ့ချက်တော့ဓာတ်ပုံလေးတွေတွဲရိုက်မိတယ်ပေါ့အပီတိပေါ့အာဒီလိုပွဲမျိုးမှာဒီလိုနာမည်ကြီးတွေနဲ့အတူတူတွေ့ခွေရတယ်ဆုံခွေရတယ်ဆိုပြီးတော့အပျော်သဘောရိုက်တာပါရရင်လည်းစုလေးရတော့အလိုလိုက်မတင်မိတာပေါ့အဲ့ဒါလေးကဒီပွားသွားလဲနည်းနည်းပြောဆိုခါတော့တချို့ကလည်းမုဒိတပွားပေးရလို့ရှိပါလေများပါလေအလိုလူတွေကတော့အာထိုက်တန်ပါလေဟိုရတဲ့ပါလေပေါ့နော်အလိုလူတွေပြောတော့
ဒါလေးကလည်းဒီစုရဆိုတော့ကို့ဘဝအတွက်ထမင်းတလို့တိုးတယ်လို့ကိုကတော့သဘောထားတာပေါ့လူလေးပို့တည်သွားတော့ဟောဘုပ္ပဝီဆိုရင်မသေးခင်လေးပေါ့တမီးရဲ့အဲ့လိုပေါ့ဟိုမတော့မချပေါ့အခုလည်းဥပ္ပဝီတို့ကဒီနေ့ထမင်းစားပဲနောက်နေ့ထမင်းကမမြော်လင်းတော်တော်ရှားပါလေဟွာဟာငါတော့တနစ်စာရှိတာပဲတို့ဆယ်နှစ်စာရှိတာပဲဆိုတော့ကိုကမဟုတ်ပါဘူးလက်လုံးလက်စားပေါ့လေဦးဆိုလေဦး66ကလည်းစားတယ်ဒီနေ့ဆိုတော်တော်ဒုက္ခရောလည်းလုံးဝမကောက်အောင်မကောက်အောင်ဆိုအဲ့လိုပေါ့ဟိုအချောင်းချောင်းလေးပေါ့ပွဲရာလည်းမရှိဘူးလေမရှိတော့လူမငုတ်တော့ပဲထိုင်ကြမြော်ပေါ့အဲ့လိုကိုအပေါင်းအသင်းတွေကိုတပည့်တွေပေါ့မြော်ပေါ့သူတို့ပန်ဘိုးရာလည်းထောက်ပန်းရတဲ့လူတွေလည်းရှိတယ်ပေါ့အဲ့လိုလေးနဲ့ပဲရက်တည်ရတာပါဥပ္ပဝုတို့ကဘယ်လိုခေါ်မလဲဒီအမှုပညာတစ်ခုတည်းပဲသိတဲ့အတွက်ဘာမှမရှိပါဘူးရှင်နာမှာဘာမှမရှိတာဒီတိုင်းလေးပဲကိုပြည်သူပြည်သားတွေအေးအေးချမ်းချမ်းငင်းငင်းချမ်းချမ်းနဲ့တွေ့ကြတာပေါ့ငင်းကြတာပေါ့ကိုယ်တွေလည်းလောက်ကင်စားလို့မရတော့ဘူးလေအဲကြားထဲမှာပါတလောက်ဒုက္ခပေါင်းစုံရောက်နေတာဟိုမှာအပြစ်တင်ပြောဆိုနေတဲ့သူတွေကရှိသေးတယ်အဲ့တော့ဘယ်လိုခေါ်မလဲလူတွေကကိုအယူနဲ့ကိုလေတူမှမတူကြတဲ့ဟာအောင်မတူညီတဲ့အရာဝတ္ထုကြီးအများကြီးရှိတာပေါ့အဲ့တော့ဟာဘယ်လိုခေါ်မလဲဟိုနော်တချို့ကျလည်းတစ်ဖက်သက်ကြီးပြောတာဆိုတာရရင်လည်းအောင့်တာပေါ့ခံစားရတာပေါ့ကိုလည်းဘာမှမဟုတ်ဘူးဒီအမှုပညာတစ်ခုတည်းပဲလောက်ကင်စားတော့နေတဲ့အမှုပညာရှင်တွေပါအာမမလို့တက်လာဟိုအမျိုးသမီးလေးတွေတားလေးတွေကလည်းအရွယ်မရောက်သေးပါဘူး15 16တို့တို့လည်းလွတ်လို့မရဘူးသမီးလေးကလည်းကိုယ်မှ9နှစ်ထဲမှာလीအမျိုးသမီးကလည်းဘာမှမလို့တက်ဘူးဘာမှကိုမတက်လာလို့တက်ဘူးဥပ္ပဝုကဈေးရောက်မှဆိုကိုယ့်ကိုယ်ကိုတတ်သေးဖို့ရှိတော့ရောက်မှမရောက်ရတာအော်လည်းမအော်ရဘူးအဲ့လိုဘယ်လိုခေါ်မလဲဆိုတော့ဒီအမှုပညာလေးပေါ့ဟာဟိုကလူရှင်တော်ပြိုင်ပွဲရှိတယ်သူပြက်လုံးလေးတွေရေးရတဲ့ပတ်စံလေးအာဒါလေးကဟိုဆံဘိုးလေးဒါလေးကစီဘိုးလေးပေါ့အပေါ်လေးများလန်ကားရင်ဟောဒါလေးကအိလာကလေးရပြီပေါ့ဒီလိုအမှုပညာရှင်သမားတယောက်ပါအဲ့ဒါကိုတချို့ပြောလာဆိုတာများတယ်တိုက်ထိုက်တာပြီဟောအများကြီးပါပဲဆူရတဲ့တွေကတော့10ယောက်ပေါ့အခုဟောပေါ့ဒါလေးကချီးကျူးပါလေသူ့ကသူဘယ်လိုခေါ်မလဲဟာသားကိုတမိုင်တတိုင်းပေါ့တချို့ကလည်းပါရမီနဲ့ဆိုင်တယ်သမီးရဲ့ဟောဟာသားတော့ဟာသားလုတ်တဲ့လူအများကြီးပါပဲအဲ့တည်းမှာထူးကျွန်တဲ့လူတွေရှိတယ်လေအဲထူးကျွန်တဲ့လူတွေဆိုဟာဟိုဟာသားကိုတကယ်ပြောင်မြောက်တဲ့လူတွေတကယ်တော်တဲ့လူတွေဥပ္ပဝုတို့တော့ချီးကျူးတဲ့လူတွေအများကြီးပါဟောဟာသားကိုရုပ်ရှင်လိုက်ဆိုတော့ရုပ်ရှင်လိုက်မှာပေါ့ဟာသားကိုပြည်ပြည်လုံးနိုင်တဲ့လူတွေအများကြီးပဲသူတို့ထိုက်တန်လို့ရတယ်ဆိုလေဒါသူတို့ကအတိမတ်ပြူတာအများကြီးပါပဲသမီးဟို10ယောက်ပေါ့ကဲပေးသက်တယ်ကိုကြီးကျမ်းမာရင်စိတ်လမ်းဖြာရင်နှလုံးရင်ဝတ်တာချင်းနဲ့ပြည့်စုံကြပါစေနဘေးကဘေးကင်းပါစေကပတ်ကတ်ယောဂါကြီးမှလည်းလွတ်ကင်းကြပါစေလို့ငင်းငင်းချမ်းချမ်းအေးအေးချမ်းချမ်းနဲ့နေနိုင်ကြစေလို့ဥပ္ပဝုကဆုတောင်းပေးပါတယ်ဗျာ